Hello အားလုံးပဲမင်္ဂလာပါ Pro H YouTube channel Pro 821 YouTube channel ကျွန်တော်ကြိုဆိုပါရစေကျွန်တော်မနေ့ကကျွန်တော်တို့ Windows 11မှာပေါ့နော်ကျွန်တော်ဒီ power button နဲ့ပတ်သက်ပြောပြပြီး power button နဲ့ select shutdown restart ပေါ့နော် restart ပါကြောင်းတော့ပြောပြပါပြီကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာကတော့ဒီဒုတိယသင်ခန်းစာပေါ့နော်ဒီ mouse အသုံးပြုနေပေါ့နော် mouse အသုံးပြုနေတာမိုက်ပထမဆုံးဒီစင်ကျွန်တော် mouse ကင်တယ်အသုံးပြုပုံပေါ့နော်နောက်တစ်ခုဒီကျွန်တော်ဖိုင်နေဖိုးလိုက်ရွှေ့ရတော့မှ mouse ကိုဘယ်လိုသုံးပြုလဲတခါပြောပြပေးမယ်ကူက mouse ကို mouse ကြောင်းပြောမယ် mouse မျိုးစားပေါ့နော်ဘယ်နှမျိုးရှိတယ်ပြောမယ်ကျွန်တော်သိသလားပေါ့နော် mouse မျိုးစားဘယ်နှမျိုးရှိပြောမယ်ပြီးတော့ mouse ကိုလက်ဘယ်လိုကန်ရမလဲဆိုတော့ကျွန်တော်ပြပြပေးမှာဖြစ်ပါတယ်ကျွန်တော်အကြမ်းများမဲ့ mouse ကတော့ကျွန်တော်ကူတော်တော်သုံးနေပါပေါ့နော် mouse နှစ်မျိုး mouse မျိုးစားနှစ်ခုရှိတယ် wireless mouse နဲ့ဒီ keyboard ပေါ့နော်ကျိုးပါတဲ့ mouse လေးပေါ့နော် mouse မျိုးစားနှစ်ခုရှိပါတယ်ဒီမဲ့ဒါကတော့ keyboard တော့ဒီကကျွန်တော်စိုင်ငါ့ကိုကျွန်တော်လက်တော့တစ်လုံးဝယ်လိုက်ပြီးဆိုရင်ပေါ့နော်ဒီကသူကတော့ကျိုးနဲ့မောက်ပဲပေးတယ်ဝိုင်ယာလက်မောက်ကိုမပေးဘူးပေါ့နော်နောက်ပြီးတော့ဒီဝိုင်ယာလက်မောက်တွေကအပြင်မှာဝယ်လို့ရတယ်ဒီသူကမောက်မှာဝင်တော့ keyboard နဲ့တော့ရတာ2000ဝန်းကျင်3000လောက်ရှိရမှာနော်သူကဒီမှာသူကတက်ခက်ဒီမောက်မှာလည်းတက်ခက်တစ်လုံးပါတယ် keyboard မှာလည်းတက်ခက်တစ်လုံးပါတယ်နောက်ပြီးကျွန်တော်မောက်ရဲ့ဟိုမှာပေါ့နော်ဒီ USB ပင်လေးတစ်ခုရှိရဲအဲ့လေးကိုကွန်ပျူတာမှာထုတ်ပြီးတော့သုံးပြတာဖြစ်တယ်ဝိုင်ယာလက်မောက်ကကြတော့သူကဝိုင်ယာဒီကျိုးနဲ့မောက်ကကြတော့သူက keyboard ကွန်ပျူတာဆိုဗျာကျွန်တော်လက်တော့မှာနော်ကျွန်တော်လက်တော့ရဆိုတော့ဒီလက်တော့မှာသူကဘယ်လိုပြောမလဲ keyboard ပါပြီးဆိုတော့ဒီကျိုးကိုဒီ USB ပင်မှာတစ်ခါရပေါက်တစ်ခါထွက်တယ်နဲ့သူသုံးပြလို့ရရပါတော့ဒီလိုလေးပေါ့ဗျာဝိုင်ယာလက်မောက်ဝင်မှာဒီလိုပုံစံလေးပေါ့မောက်ကိုကန်ဘယ်လိုကန်ရမလဲဆိုရင်ကျွန်တော်တို့ဒီပေါ့နော်ဒီဘက်ဟာလေးကိုဒီဘက်ကဟာလေးကိုလက်ကလစ်လို့ခေါ်ရဲဒီဘက်ကညာဒီဘက်ကဟာလေးကိုကျွန်တော် right click လို့ခေါ်ပါတော့ဒီမှာအလဲမှာ bane တစ်လုံးရှိတယ်ဒီမှာတိကျကြည့်ပဲ bane တစ်လုံးရှိတယ်ဒီကောင် score wheel လို့ခေါ်ရဲဒီကောင်တို့ဒီလိုပေါ်ဆွဲကြည့်ရခါမှာသုံးများတယ်သူဗီဒီယိုမှာဆိုရင်လည်းဒီလိုပေါ့နော်သူကဒီလိုတုံဆွဲကြည့်နေတာမှာသုံးများတယ်ကျွန်တော်ဗီဒီယိုကျွန်တော် channel မှာကမနေ့ကမှထောင်လာဆိုတော့ကျွန်တော်ဗီဒီယိုမရှိသေးဘူးလို့ပေါ့နော်ထောက်တက်ကြည့်ရခါမှာကျွန်တော်သုံးပြလို့ရဖြစ်ပါတယ်ဒီလိုနာမမောက်ကိုသုံးပြတယ်နောက်မိမိရဲ့ file နဲ့ဓာတ်ပုံတွေပါရပေါ့နော်ဒီလိုထောက်ဆိုကြည့် Facebook တွေပါ new Facebook တဲ့ခါမှာလည်းသူအသုံးများတယ်ဒီလိုဓာတ်ပုံတွေပါဗီဒီယိုထောက်ကြည့်ရခါမှာလည်းသူအသုံးများဖြစ်ပါတယ်ဒီအဲ့လို score wheel လို့ခေါ်ပါတယ်ကျွန်တော်လက်ထားပုံထားနေရဘယ်လိုထားမလဲဆိုရင်ကျွန်တော်ဒီ back လေးကိုလက်ကလစ်ဘက်ကိုလက်ညှိုးတင်မယ် back လေးဘက်ကိုလက်ခလက်တင်မယ်ပြီးလို့ကျန်တဲ့ဒီလက်တောင်းကိုနော်ဒီရဲ့ဘေးလေးမှာရှာတာမယ်လက်မောက်ဘေးလေးမှာရှာတာမယ်ပြီးရင်ကိုလိုလိုဒီပေါ်နော်ဒီမောက်ကလေးကိုလက်ဖွင့်နဲ့အုပ်ပြီးသုံးပြီးဖြစ်ပါတယ်ကျွန်တော်ဒီမှာလက်ကလစ်ဆိုရင်ကျွန်တော်နည်းနည်းပြောရမယ်နော်ဒီမှာဒီ minimize လုပ်ပါဆိုရင်ဒီလက်ကလေးကိုအချက်တင်လိုက်ဒါဆိုရင် minimize ဖြစ်သွားပြီပြောင်းမယ်ဆိုရင်ကျွန်တော်တို့ကဒီ power bank ဖွင့်မယ်ဆိုရင်ဒီလက်ကလေးတစ်ချက်နေလိုက်ဒါဒီလိုလက်ကလေးပါသူတပတ်ကလေးတောင်းလို့ရတပတ်ကလေးကဘယ်လိုနာမဆိုတော့ဒီ program တွေဒီ software ဖွင့်နေတာပေါ့နော်ဒီလိုနာမသုံးများရတယ်ဥပမာကျွန်တော်ဘယ်အောင်ဖွင့်ပြမလဲဆိုရင်ကျွန်တော်ဒီမှာ this pc ဆိုဟာလေးဖွင့်လိုက်မယ်ဖွင့်ရင်လည်းကျွန်တော်လက်ကလေးပေါ့လက်ကလေးဆိုတာကျွန်တော်တပတ်ကလေးနှိပ်တာခေါ်ပြပါတယ် software တွေဖွင့်ရဆိုတပတ်ကလေးနှိပ်တာဖြစ်ပါတယ်ပထမခါနှိပ်တာသူကဆက်လက်ပေးသလောက်ပဲဖြစ်တယ်ဖုန်းတွေမှာဆိုရင်ပေါ့နော်ဒီအဲ့လိုပုံစံပြောဖြစ်ပါတယ်ဖွင့်မယ်ဆိုရင်တပတ်ကလေးပေါ့နော်နှစ်ချက်စက်တိုက်နှိပ်ရပါတယ်တစ်ချက်နဲ့မရပါဘူးဒီလိုနှစ်ချက်နှိပ်မှပေါ်လာဖြစ်ပါတယ်ဆက်သွားရင်လည်းဒီ data ဒီကိုကျွန်တော်ဆက်သွားရင်လည်းဆိုရင်လည်းဒါတော့တပတ်ကလေးပေါ့နှစ်ချက်နှိပ်မှရဖြစ်ပါတယ်ကျွန်တော်ဒါကိုပြန်ပြီးပိတ်ချင်တယ်ဆိုရင်ကလို့နှိပ်လိုက်ဒီလိုပေါ့နော်ဒီ right click ကဘယ်လိုနာမသုံးပြီးလဲဆိုရင်ကျွန်တော်တို့ဒီမှာ this video တပတ်ကလေးနှိပ်ပြီးဖွင့်လိုက်ပြီဒီ data ဒီပေါ့နော် data ဒီကိုကျွန်တော်တို့ဘာမှမထောက်သေးဘူးပြီးရင်လက်ကလေးတစ်ချက်ထောက်လိုက်မယ်ပြီး right click ကိုနှိပ်လိုက်မယ်ဒါဆိုရင်သူ့ရဲ့ဒီ data ဒီမှာဆက်လက်ဒီအကုန်လုံးဖြစ်ပါတယ်သူ့ဖွင့်မှလားဒါမှမဟုတ် new window နဲ့ဖွင့်မှလားဒီလိုမျိုးပေါ့နော် format ရှာမှလားအကုန်လုံးပေါ့နော် print to start မှာရှာမှလား property မှာရှာမှလားအကုန်လုံးကြည့်လို့ရပါတော့ဒီလိုအဲ့လိုမျိုးပုံစံဖြစ်ပါတယ်ဗီဒီယိုတွေပါဖြတ်မယ်ဓာတ်ပုံတွေပါဖြတ်မယ်ဆိုရင်လည်းအဲ့လိုမျိုးပုံစံဖြစ်ပါတယ်လက်ကလေးနေပြီးရင် right click ကိုနေဒီမှာသူဒါဆိုရင်သူနဲ့ဒီဓာတ်ပုံနဲ့ဆိုင်တဲ့ဟာတွေအကုန်လုံးပြောပြရဖြစ်ပါတယ်ဒီအောက်ဆုံးမှာ show more option ဆိုရှိပါတယ် chip up တက်မှာ short key ကသူ့နှိပ်လိုက်မှာဆိုရင်ကျွန်တော်တို့ဒါ window 10ပုံစံကိုပြန်ပြပြဖြစ်ပါတယ်ကျွန်တော်ကတော့အခုလို့ဆို window 11ကိုသုံးပြီးဒါ window 10မှာကျွန်တော်ပါခဲ့တဲ့ပုံစံဖြစ်ပါတယ်ဒါဒီပုံစံကဒါ window 10ပုံမှာကျွန်တော်ကအခု window 11ကိုသုံးပြီးနေဖြစ်ပါတယ်right click ကလို့နာမသုံးပြီးရများပါတယ်လို့ဖွင့်နေတယ်ဆိုရင်ဒီကနေတပတ်ကလေးနှိပ်ပြီးလက်ကလေးကိုနှခါနှိပ်ပါနော်တပတ်လေးနှိပ်ပြီးဖွင့်လို့ရတယ်ဒါမှမဟုတ်သူ့ကိုခုနလိုဒါ right click နှိပ်ပထမဆုံး select တစ်ချက်ပြီးရ select ပြီးရပါနော်ဒါပွင့်သွားတယ်ဒါလေးကို right click နှိပ်ဒါဆိုရင် open ပါနော်ဒါဆိုဖွင့်လိုက် enter နှိပ်လည်းရပါတယ်ဒါဆိုပွင့်သွားပြီပေါ့နော်ဒီလိုမျိုးပုံစံပြောဖြစ်ပါတယ် right click ကလို့နာမသုံးများဖြစ်ပါတယ်
Okay ဒါကတော့မတို့မောက်ကင်လို့3မျိုးပုံပေါ့နော်3မျိုးလို့ပြောတာကင်လို့3မျိုးပေါ့ကျွန်တော်ဒီနောက်ထပ်သင်ခန်းစာပေါ့နော်ဒီ icon တွေ file တွေဒီ minimize တွေလုပ်ရင်ကျွန်တော် regular နဲ့ legal ကိုဘယ်လိုလုပ်မလဲဆိုတော့ကျွန်တော်သေးစိတ်ပြောပြပြန်ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော် channel လေးကိုနောက်ထပ်ဗီဒီယိုမှာကြည့်ရင်ကျွန်တော် channel လေးကို subscribe နေတာပါနောက်ထပ်ဗီဒီယိုသိအောင်လည်း notification ဖောက်လေးမှာနှိပ်ထားပြန်ဖြစ်ပါတယ်ဒါကတော့ကျွန်တော်ရဲ့ channel ပေါ့နော်ခုမှကျွန်တော်စထောင်တာဖြစ်တယ်Pros 820ပဲမှာဒါမနေ့ကကျွန်တော်ဒီပထမဆုံး power button နဲ့ပေါ့နော်ကျွန်တော်ပထမဆုံးသုံးပြီးဆိုကွန်ပျူတာဖုန်းနဲ့ရေးကြည့်ရတဲ့ကြောင့်ကျွန်တော် power button နှိပ်ပြဖြစ်ပါတယ်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်